ဒီ view လေးကတော့ကျွန်တော် CCTV တစ်လုံးကိုကျွန်တော်ဖုန်းနဲ့ပေါ့နော်ချိတ်ဆက်အသုံးပြုပုံလေးပါကျွန်တော်ဒီမှာ CCTV လေးကိုကျွန်တော်ဒီမှာ plug ခေါင်းလေးလည်းထိုးပြီးသွားပြီဆိုတော့ဒီမှာကျွန်တော် power လေးစပွင့်လာပါပြီเนาะ power လေးစပွင့်လို့လာပါပြီကျွန်တော်ဒီကောင်လေးလဲတာရက်အောင်စောင့်ပြီပေါ့နော်ဒါဆိုရင်ကျွန်တော် power လဲစပွင့်လာပြီဆိုရင်ကျွန်တော်ဒီမှာအရင်ဆုံးပေါ့နော်ကျွန်တော် CCTV နဲ့ကျွန်တော်ဖုန်းနဲ့ချိတ်ဖို့အတွက်အရင်ဆုံးကျွန်တော် software လေးတစ်ခုလေးလိုပါသေးတယ်เนาะအဲ့ဒါတော့ကျွန်တော် V380 Pro ဆိုတဲ့ software လေးပါကျွန်တော် V380 Pro ဆိုတဲ့ software လေးကိုကျွန်တော် Play Store ကနေသွား down ပေးရပါမယ်เนาะဒါ Play Store မှာကျွန်တော်သွား down ပေးရပါမယ် V380 Pro ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာ V380 ဆို Pro လေးဒီမှာတွေ့ပါကျွန်တော်ဒါ down ပြီးသားဖြစ်တဲ့ open ဖြစ်နေရပါเนาะကဲကျွန်တော်တို့ဒီမှာ software လေးလည်း down ပြီးသွားပြီဆိုရင်အရင်ဆုံးကျွန်တော်တို့ဒီမှာဖုန်း Wi-Fi ကိုဖွင့်ပေးလိုက်ပါเนาะဖုန်း Wi-Fi ကိုဒီမှာဖွင့်ပေးလိုက်ဖွင့်ပြီးလို့ရှိရင်ဒီမှာကျွန်တော်တို့နော်ဖွင့်ပြီးလို့ရှိရင်ဒီမှာကျွန်တော် CCTV model number ကလေးပေါ်လာပြီပေါ့နော် CCTV model number မကြည့်တက်ခြင်းလဲကျွန်တော် CCTV ဒီနောက်ကျောမှာကြည့်လို့ရပါတယ်เนาะ CCTV ဒီကျောမှာကြည့်လို့ရပါတယ်ဒီကောင်လေးက CCTV model number ကလေးပါ CCTV model number က9522525ပေါ့เนาะဒါကျွန်တော် CCTV model number ကလေးကကျွန်တော်ဒီဖုန်း Wi-Fi ဖွင့်လိုက်တာနဲ့ဒီမှာ model number ကလေးကြာလာပြီဆိုရင်ကျွန်တော်ဒီမှာချိတ်ပေးလိုက်ပါเนาะချိတ်ပြီးလိုက်ပါချိတ်ပြီးသွားလို့ရှိရင်ကျွန်တော်ဘက်ခလုံးနဲ့ထွက်လိုက်ပါထွက်ပြီးသွားလို့ရှိရင်ကျွန်တော်ခုနက software လေး down ထားတဲ့ V380 ဆိုတဲ့ software လေးတွေကိုဝင်ပြီးရပါမယ်เนาะ V380 ဆိုတဲ့ software လေးတွေကိုဝင်ပြီးရပါမယ်ကျွန်တော်ဒီမှာခုနက down ထားတဲ့ software လေးเนาะ V380 Pro ဆိုတဲ့ software လေးတွေကိုဝင်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဟောเนาะဒါ step တစ်ချက်ချင်းကြော်လိုက်ပါ confine allow เนาะ permission down တာပါပြီးလို့ရှိရင်ကျွန်တော်တစ်ချက်ချင်းဆွဲသွားလိုက်ပြီးရင် try nowပြီးလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ဒီနေရာမှာဘာမှ loss in နေပါရဝင်နေကြမလို့ register ပါလုံနေကြမလို့ပါဘူးကျွန်တော်ဒီမှာ try without အကောက်ဆိုတဲ့နေရာလေးကိုဒီမှာတစ်ချက်ထိပေးလိုက်ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ continue ကိုတစ်ချက်သွားပြီးလို့ရှိရင်ကျွန်တော်ဒါမျိုးပုံစံလေးပေါ်လာမယ်ဒါမျိုးပုံစံလေးပေါ်လာပြီဆိုရင်ကျွန်တော်ဖုန်းဆက်ခွင့်လေးကိုပေါ့နော်ကျွန်တော်အောက်ကိုဆွဲချလိုက်လို့ရှိရင်ဒီမှာကျွန်တော်ပေါ့နော်ခုနကကျွန်တော် CCTV model number ကလေးပေါ်လာပြီဆိုရင်ကျွန်တော်ဒီမှာ ADT device ဆိုတာလေးကိုကျွန်တော်ဒီမှာနှိပ်ပေးလိုက်ပါတော့နှိပ်ပေးလိုက်လို့ရှိရင်ဒါမျိုး view file လေးပေါ်လာပြီဒါမျိုး view file လေးပေါ်လာပြီဆိုရင်ကျွန်တော်ဒီမှာ view file လေးကိုတစ်ချက်ထောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော် CCTV ကို password ပေးရမှာပေါ့နော် CCTV ကို password ပေးရပါမယ်ကျွန်တော်ဒီမှာ password ပေးရမှာပေါ့နော်ဒီမှာ set up password နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ CCTV ကို password ထားပေးရမယ်နေရာပေါ့နော်ဒီမှာကျွန်တော်ပေါ့နော် CCTV password ကိုကြိုက်နေတဲ့ရထားပေါ့နော်ခဏကျွန်တော်ရှစ်လုံးမဲ့ထားတာရှယ်လုံးမဲ့ထားတာပေါ့နော်ဒီမှာကျွန်တော်ကတော့အလွယ်ကူဆုံးလေးမှာထားပေးလိုက်မယ် CD 1 2 3 4ကျွန်တော်ဒီမှာလဲအောက်မှာလဲအပေါ်ကအတိုင်းလေးပဲပေါ့နော် ABCD 1 2 3 4ဆိုပြီးတော့ကျွန်တော်ထားပေးရပါမယ် ABCD 1 2 3 4ဒါကျွန်တော်အပေါ်နဲ့အောက်ကို password တူအောင်ထားပြရမယ်เนาะအပေါ်မှာ ABC 1 2 3 4ထားပြီးတော့အောက်မှာ ABC 1 2 3 4 5ထားလို့ရှိရင်ဒါကျွန်တော်မရပါဘူးเนาะအပေါ်နဲ့အောက်ကို password ကိုတူတူလေးထားပြရပါမယ်ဒီမှာကျွန်တော် password လေးတူတူထားပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ confine ဆိုတဲ့ကလုတ်ကလေးကိုတစ်ချက်နှိပ်ပေးပါเนาะခဏလေးစောင့်ပေးပါဒီမှာကျွန်တော်ဒါဆိုရင်ကျွန်တော် CCTV ပေါ့နော်CCTV နဲ့ကျွန်တော်ဖုန်းနဲ့ဒီမှာချိတ်လို့ရပါပြီပေါ့နော်ချိတ်လို့ရပါပြီဆိုရင်ကျွန်တော်တို့ဒီကောင်လေးက360လဲလှည့်ကြည့်လို့ရတယ်ပေါ့နော်ကျွန်တော်360လဲလှည့်ကြည့်လို့ရတဲ့ CCTV လေးကျွန်တော်360လှည့်ကြည့်မယ်ဆိုရင်လဲဒီမှာကျွန်တော်ဇယားကွက်ကလေးတွေပါတယ်ပေါ့နော်ဇယားကွက်ကလေးကလည်းကိုလိုချင်တဲ့ဘက်ကိုကိုလိုချင်တဲ့အနေထားဘက်ကိုပေါ့နော်ဒီလိုမျိုးလေးတွေကျွန်တော်လှည့်ရိုက်ပြီးတော့ကြည့်လို့ရတယ်အပေါ်ဆိုလဲဒီကောင်အပေါ်ပွားလို့ရတယ်အောက်ဆိုလဲကျွန်တော်အောက်ဘက်ကိုရိုက်လို့ရပါတယ်เนาะ360လှည့်ကြည့်လို့ရပါတယ်ကျွန်တော်ဒီမှာပါခင်ဗျ360လဲကြည့်လို့ရပါတယ်ရုပ်ထွက်အနေနဲ့တော့ကျွန်တော်တို့ပေါ့နော်ဒီမှာရုပ်ထွက်ကတော့1080 resolution ပါတယ်ကျွန်တော်တို့ရုပ်ထွက်ဆိုလဲကျွန်တော်နှစ်မျိုးရွေးလို့ရတယ်ကိုက 8D နဲ့ရွေးပြီးသုံးကျင်လား SD နဲ့ရွေးပြီးသုံးကျင်လားနှစ်မျိုးရွေးပြီးရောအသုံးပြုလို့ရတယ်เนาะဒီကဒါဆိုကျွန်တော် SD ကိုကျွန်တော်ဟောပေါ့နော် SD ကနဲ့ကျွန်တော် 8D ကိုဒီမှာ change လိုက်လို့ရတယ်ဒါဆိုရင်ကျွန်တော် SD ကနဲ့ 8D ကို change လို့ရပါတယ်เนาะရုပ်ထွက်ကတော့အရင်ကြည်ပါတယ်ခင်ဗျရုပ်ထွက်ကအရင်ကြည်ပါတယ်ကျွန်တော်ဒီမှာရုပ်ထွက်လည်းအရင်ကြည်ပါတယ်ပေါ့နော်ဒီကောင်ကကြတော့ကျွန်တော် CCTV Wi-Fi နဲ့ချိတ်ထားဖြစ်တဲ့ပေါ့နော် CCTV Wi-Fi နဲ့ချိတ်ဆက်ထားမယ်ဆိုရင်ကျွန်တော်P40 P60 အတွင်းဒီကျွန်တော်ဒါအသုံးပြုလို့ရတယ်ပေါ့နော် P40 P60 အတွင်းဒီကျွန်တော်အသုံးပြုလို့ရပါတယ်ကျွန်တော်နောက်တစ်ခုကျွန်တော် internet ချိတ်ဆက်ပုံလေးကျွန်တော်ရှင်းပြပေးမှာပေါ့နော် internet ချိတ်ဆက်ပုံကကြတော့ကျွန်တော်
ဘောနော်ဒီမှာ video file လေးပေါ်နေမယ်ဆိုရင်ကျွန်တော်ဒီမှာback လုပ်နေတစ်ချက်ထွက်ပြီးသွားလို့ရှိရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်မနော် asset ကလေး30တွေ့ပါမယ် asset ကလေး30တစ်ချက်နေပြီးလို့ရှိရင်ကျွန်တော် setting ဘိုင်းကိုတစ်ချက်သွားပြီးလို့ရှိရင်ကျွန်တော်ဒီမှာ now off ဆိုတဲ့ setting လေးပါပါတယ်เนาะ now off ဆိုတဲ့ setting ကိုတစ်ချက်ထောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ wifi station မှုဆိုတာလေးကိုကျွန်တော်ဒီနေရာမှာအမှန်ချစ်ကလေးချစ်ပေးလိုက်เนาะအမှန်ချစ်လေးချစ်ပြီးသွားလို့ရှိရင်ဒါမျိုးပုံစံလေးပေါ်လာမယ်ပေါ့နော်ဒီမှာကျွန်တော် please set wifi ပေါ့နော် please set wifi မှာဒါကတော့ကျွန်တော်တို့ပေါ့နော်internet ချိတ်ဆက်ပြီးတော့ကျွန်တော်အဝေးတနေရာနဲ့ကြည့်ရင်အသုံးပြုတဲ့ပုံစံလေးပါကျွန်တော်ဒီမှာ please မှာတစ်ချက်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ wifi set နာမည်တွေပေါ်လာမယ်ပေါ့နော်ကိုယ့်အိမ်မှာတက်ထားတဲ့ wifi set နာမည်လေးတွေပေါ်လာပါမယ်အဲဆိုရင်ကျွန်တော်ဒီမှာကျွန်တော်တို့ဒါဆိုကျွန်တော်ဆိုင်ရမှာဒါ wifi ဟိုပေါ့နော်နာမည်လေးပါကျွန်တော်ဒီမှာဆိုရင်ပတ်စော်လေးထည့်ပေးလိုက်ကျွန်တော်ပတ်စော်လေးထည့်ပြီးသွားလို့ရှိရင်ဒီအောက်မှာကျွန်တော် save ဆိုတဲ့ clip လေးကိုနှိပ်ပြရပါမယ်เนาะ save ဆိုတဲ့ clip save ဆိုတဲ့ clip လေးကိုနှိပ်ပြပါနှိပ်ပြီးလို့ရှိရင်ကျွန်တော် wifi စတင်ချိန်နေပါပြီပေါ့เนาะ wifi connecting လုပ်နေပါပြီဒါဆိုရင်ကျွန်တော်တို့ wifi လဲချိတ်လို့ရပါပါပြီเนาะကျွန်တော်အိမ်မှာရှိတဲ့ wifi နဲ့ချိတ်ထားမယ်ဆိုရင်ကျွန်တော်တို့ဘောနော်ကိုကြိုက်တဲ့နေရာနဲ့လဲဒါကြည့်လို့ရပါပြီเนาะကျွန်တော်ကိုကြိုက်တဲ့နေရာနဲ့ကြည့်လို့ရပါပြီကိုကဘောနော်ဒါအပြင်နေပါရောက်နေတဲ့အဝေးတနေရာရောက်နေတယ်ဆိုရင် mobile data လေးကိုကျွန်တော်ဖွင့်ပြီးတော့အသုံးပြုလို့ရပါပြီပေါ့เนาะ mobile data ကိုကျွန်တော်ဖွင့်ပြီးတော့အသုံးပြုလို့ရပါပြီဒါကကြတော့ကိုကြိုက်တဲ့နေရာနဲ့ကြည့်လို့ရပါတယ်เนาะအိမ်ကကျွန်တော် wifi နဲ့ချိတ်ပြီးတော့အသုံးပြုပါမယ်ကျွန်တော်မှာဒါဆိုလဲအသုံးပြုလို့ရတယ်เนาะတင်တာဒါဆိုကျွန်တော် internet လဲချိတ်ဆက်လို့အသုံးပြုလို့ရပါတယ်ဒါအဝေးတနေရာရောက်နေမယ်ဆိုရင်တော့ဘောနော်ဖုန်းရမှာ mobile data လေးကိုဖွင့်ပြီးတော့အသုံးပြုရပါပြီဗျနောက်တစ်ခုကကျတော့ဒီ CCTV လေးမှာကျွန်တော်အတန် two way စနစ်ကစားပါပြီးသားပေါ့နော်အတန် two way စနစ်ဆိုလဲဒီ mic လေးကိုကျွန်တော်ဖိပြီးတော့ပြောအောင်မယ်ပေါ့နော်ဟယ်လိုဒါဆိုရင်ကျွန်တော် CCTV ကပြောတဲ့အတန်ကိုလည်းဖုန်းနဲ့ကနေကြားရတယ်ဖုန်းနဲ့ကပြောတဲ့အတန်တွေကိုလည်းကျွန်တော် CCTV ကနေကြားရတယ်ပေါ့နော်အဲ့လိုမျိုးအတန် two way စနစ်ကစားကျွန်တော်ဒီမှာပါပြီးသားပါကျွန်တော် CCTV ကပြောတဲ့အတန်တွေကိုနားထောင်ကျင်နေဆိုရင်ဒီနား mic speaker ပုံစံလေးကိုကျွန်တော်ကြက်ရှိခတ်နေရလေးကိုတစ်ချက်ထိပေးလိုက်ပါနော်ဒါဆိုရင်ကျွန်တော် CCTV ကပြောတဲ့အတန်တွေကိုအကုန်လုံးကြားရပါပြီနောက်တစ်ခုကကျတော့ကျွန်တော် screen record ဆွဲလို့ရတယ် screen shot တွေရိုက်လို့ရတယ်အပြင်ကျွန်တော်ပေါ့နော် memory card CCTV တွေကို memory card ထည့်ထားမယ်ဆိုရင်ကျွန်တော်ပေါ့နော်တနေ့တာလှုပ်ရှားမှုတွေကိုဟိုလေရိုက်ကူးပေးထားမှာပေါ့နော် memory card ကတော့ကျွန်တော် 64GB ထိစိုက်ပြီးတော့အသုံးပြုလို့ရပါတယ် memory card ပြည့်သွားလို့ရှိရင်လည်းဒါ auto စနစ်နဲ့ကျွန်တော်ဖြတ်ပေးသွားမှာပေါ့နော် auto စနစ်နဲ့ဖြတ်ပေးပါမယ် function လေးဘာကြီးအသုံးပြုလို့ရသေးလဲဆိုတော့ကျွန်တော် function အသုံးပြုလေးတစ်ချက်ရှင်းပြပေးပါမယ်เนาะကျွန်တော်ဒီမှာ function လေးအသုံးပြုလို့ရလဲဆိုတော့ဒီမှာ mode setting တွေကိုသွားပြီးလို့ရှိရင်ဒီကောင်ကကြတော့ function တွေဘာအသုံးပြုလို့ရလဲဆိုတော့လဲဆိုတော့ပေါ့နော်ဒီမှာကျွန်တော်motion track ကကြတော့ကျွန်တော်ပေါ့နော်နေရာအရေးကြီးတဲ့နေရာတစ်ခုသတ်မှတ်ထားမယ်ဆိုရင်အရေးကြီးတဲ့နေရာတစ်ခုသတ်မှတ်ထားမယ်ဆိုရင်ပေါ့နော်ကိုသတ်မှတ်ထားတဲ့နေရာတွေကိုလူပဲဖြစ်ပေါ့နော်အရာဝတ္ထုတစ်ခုဝင်လာမယ်ဆိုရင်သူက auto လှည့်ပြီးတော့ရိုက်ပြီးမှာပေါ့နော်အဲ့နေရာကို auto လှည့်ပြီးတော့ရိုက်ပြီးမှာပါနောက်တစ်ခုကကြတော့ဒီပေါ့နော်preset ကကြတော့ဘာအသုံးပြုလို့ရလဲဆိုတော့ preset ကကြတော့ကျွန်တော်မတူဘူးပေါ့နော်ခုနက motion track နဲ့မတူပါဘူး preset ကကြတော့ကျွန်တော်ပေါ့နော်ဆိုင်မှာပေါ့နော်ကိုဆိုင်မှာအရေးကြီးတဲ့နေရာ6နေရာတတ်မှတ်လိုက်ပေါ့နော်ဒါဆိုကျွန်တော်ဒီနေရာလေးတတ်မှတ်လိုက်မယ်အရေးကြီးတဲ့နေရာ6နေရာတတ်မှတ်ပြီးသွားလို့ရှိရင်ကျွန်တော်ပေါ့နော်ဒီမှာ6နေရာတတ်မှတ်လို့ရတယ်တတ်မှတ်ပြီးသွားလို့ရှိရင်ကိုကကွာဒီနားလေးကြည့်ရင်လည်းပြီးတော့ဒီဘေးဘက်နားကိုကြည့်ရင်လည်းပဲထားပါနော်ဘေးဘက်နားကြည့်ရင်လည်းဆိုရင်ဒီကောင်လေးကိုတစ်ချက်ထောက်လိုက်တာနဲ့ပုံလေးထိလိုက်တာနဲ့သူပါဆို auto ပေါ့နော် CCTV ကကျွန်တော်လှည့်ရိုက်ပြီးမှာပါနော် CCTV က auto လှည့်ရိုက်ပြီးပါမယ်ကျွန်တော်ဒီမှာပြပေးပါမယ်ခင်ဗျ CCTV က auto လှည့်ရိုက်ပေးပါတယ်ဒီပါပေါ့နော်ကျွန်တော်နေရာနောက်တစ်ခုတတ်မှတ်ပြီးကျွန်တော်ပြပေးမယ်ကျွန်တော်ဒီဘက်ချမ်းကိုထားလိုက်မယ်ပေါ့နော်ဒီညာလေးကျွန်တော်ဖုန်းနေရာကိုထား
ထားပြီးလို့ရှိရင်မိုးတဲ့သွားကျွန်တော်ဒီမှာ reset ကိုတစ်ချက်နှိပ်ပြီးရင်ဒီမှာတနေရာတတ်မှတ်ပေးလိုက်ဒါဆိုရင်ကျွန်တော်ဒီနေရာကိုလှမ်းကြည့်နေတယ်ခုနကတတ်မှတ်ထားတဲ့နေရာလှမ်းကြည့်နေဆိုရင်ပုံတစ်ချက်ထိလိုက်တာနဲ့ तू က auto အဲ့နေရာမှာလိုက်ရိုက်ပေးမယ်ဟုတ်ပြီကိုကဒီနေရာပဲဒီနေရာလေးကိုပြန်တတ်မှတ်ထားတဲ့နေရာလေးပြန်ကြည့်နေဆိုလေပုံလေးကိုထိလိုက်တာနဲ့ तू က auto ရိုက်ပေးမှာပေါ့နော်အဲ့လိုမျိုးလေးရာစာအသုံးပြုလို့ရပါတယ်ကျွန်တော်ဟိုနေရာကတော့6နေရာအထိတတ်မှတ်ပေးလို့ရပါတယ်ဗျကျွန်တော်ဒီမှာဖြတ်ချင်တယ်ဆိုလေကျွန်တော်အမှန်ချစ်ကလေးပေးပြီးတော့ဒီမှာ delete လိုက်အောင်မှာပေါ့နော်အဲ့လိုမျိုးလေးရာစာအသုံးပြုလို့ရပါတယ်ဒါကတော့ကျွန်တော် CCTV တစ်လုံးကိုကျွန်တော်ဖုန်းနဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရတဲ့ video file လေးပါခင်ဗျ